အားလုံးပဲမင်္ဂလာပါကလင်ဝန်တန်းလေးတဲ့စီရန်စားနေလို့ပန့်တော်တဲ့လဲထားတယ်တဲ့အစင်မပြေလို့ပါတဲ့ဘာစစ်စစ်ရမလဲဖြေးပါအောင်အဲ့တော့စီစားတဲ့အကြောင်းရင်းတွေကကျွန်တော်တို့ကအင်ဂျင်တာကြရင်လဲစီစားတယ်ပြီးရင်ကျွန်တော်တို့ကပတ် pressure ကြရင်လဲစီစားတယ်ပြီးရင်ကျွန်တော်တို့အောက်ဆီဂျင်ဆန်စာမကောင်းရင်လဲစီစားတယ်ပြီးရင် ECD ဆန်စာပေါ့နော် ECD ဆန်စာမကောင်းရင်လဲသူကစီစားတယ်ပြီးတော့နောက်ထပ်အင်ဂျင်ကျနေရင်လဲစီစားနိုင်ပါတယ်ဗျအဲ့တော့ကျွန်တော်တို့ကဒီဘိန်းလေးအခုမေးထားတဲ့အားလေးကတော့ကျွန်တော်တို့ပန့်လဲပြီးနော်တယ်လဲထားတယ်ဒါပေမဲ့စီစားနေတယ်ပေါ့နော်စီကထပ်စားနေတယ်ဆိုရင်တော့ကျွန်တော်တို့ကဘာလို့ထပ်စစ်ရမလဲဆိုလို့ရင် ECD ဆန်စာကိုကျွန်တော်တို့ကထပ်စစ်ပေးရမှာပဲဖြစ်တယ် ECD ဆန်စာကကျွန်တော်တို့မိုင်းနက်ခံနေလားပေါ့နော် ECD ဆန်စာမိုင်းနက်ခံနေမယ်ဆိုရင်တော့ဘိန်းကအဆင်မပြေနိုင်ဘူးစီစားမှာပဲဗျကျွန်တော်တို့ကဘလောက်ပဲပန့်နေတော့တယ်လဲပြီးရင်နောက်တစ်ခုကအောက်ဆီဂျင်ဆန်စာအလုံးမလုံးစစ်ဆေးပေးရပါမယ်အောက်ဆီဂျင်ဆန်စာအလုံးမလုံးဘူးဆိုရင်လည်းစီစားပါတယ်ဗျအဲ့တော့ကျွန်တော်တို့ကအောက်ဆီဂျင်ဆန်စာတွေအလုံးလားပြီး ECD ဆန်စာကနေပြီးတော့အင်ဂျင်ပူချိန်ကိုတိကျသူက ECU ကိုသတင်းပို့နိုင်လားဆိုတာကိုကျွန်တော်တို့ကတေချာလေးစစ်ဆေးပေးဖို့လိုပါတယ် ECD ဆန်စာကနေပြီးတော့အင်ဂျင်ရဲ့အပူချိန်ကိုတိကျမှန်ကန်သတင်းမပို့ပေးနိုင်ဘူးဆိုလို့ရှိရင် ECU ကအင်ဂျင်အေးနေတယ်ထင်ပြီးတော့အင်ဂျင်တာကိုစီများဖြန်းခိုင်းမှာပဲဖြစ်တယ်အဲ့ဒါဆိုရင်လည်းဒီဘိန်းကကျွန်တော်တို့ကအင်ဂျင်တာတွေဘလောက်ပဲလဲစီစားနိုင်ပါတယ်ဗျနော်စီစားမှာပဲဖြစ်တယ်အဲ့တော့ကျွန်တော်တို့က ECD ဆန်စာဆက်ရမယ်ပြီးရင်အောက်ဆီဂျင်ဆန်စာကိုစစ်ပေးရမယ်เนาะပြီးရင်အင်ဂျင်ကျလားမကျလားပေါ့เนาะအင်ဂျင်မီကိုတွေပါလိုက်နေလားအင်ဂျင်ကျနေရင်လည်းစီစားပါတယ်ဟုတ်ပြီเนาะဒါလေးကိုကျွန်တော်ဖြည့်ပေးလိုက်ပါတယ်